အနုမဲမိင်္ဂလာပါခင်ဗျာကျွန်တော်ရဲ့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ season 1မှာတော့ကပရိသတ်တွေထင်မှတ်ထားတာကရှင့်စုယွန်းတည်သွားတယ်ဆိုတာကိုတော်တော်များများကလက်မခံကြပါဘူးဟုတ်တယ်မလားအဲ့ဒါကိုကျွန်တော်အမြင်နဲ့ရှင်းပြပေးမှာပါဒါဆိုရင်စလိုက်ကြရအောင်လားဗျာရှင့်စုယွန်းဟာရိုဂန်လီကိုအရေးကြီးတဲ့လူနဲ့တွေ့ရအောင်မယ်လို့ပြောခဲ့ပါတယ်အဲ့ဒါကဘယ်သူများဖြစ်နိုင်မလဲ ရှင်ဆူယွန်းဟာရိုဂန်လီပြောတဲ့လေးပြဘုံတက်သူရှိတဲ့သူကိုတွေ့ပြီးရိုဂန်လီကိုမပြောဘဲရှင်ဆူယွန်းတယောက်တည်းသွားတွေ့တာများလားအဲ့ဒါနဲ့ရှင်ဆူယွန်းသွားတွေ့ပြီးနှစ်ယောက်သားစကားပြောကဂျူကန်နဲ့ဟာဆုံဟွန်းနဲ့ဆော့ကန်ကိုနှိမ့်ဆက်တာကိုပြောပြမယ်ထင်ပါတယ် ပြီးတော့ဂျူကန်တဲ့ဘလူရုတ်မာတဲ့ဆိုတာကိုကြောက်ပြပြီးခနှအကြံမှာရှင်စုယွန့်စီအိမ်အကူကပုံလန်းဆက်ပါတယ်အဲ့ဒီအချိန်မှာနာအိုကျောင်းကသုတသည်တွေကိုရိုင်းနှက်တာကိုကြားမိသွားပြီးရှင်စုယွန့်ဝတ်စုံနဲ့သူ့လိုပုံစံနဲ့ဂျူကန်တဲ့စီကိုတွားခဲ့မယ်ထင်ပါတယ်အဲ့ဒီအချိန်မှာဂျူကန်တဲ့ဟာနာအိုကျောင်းကိုရှင်စုယွန့်လို့ထင်မှားပြီးတက်မိသွားတယ် အဲ့ဒီအချိန်ဂျူကန်တဲ့ထောင်ချောက်တဲကိုအော်ရွန်ဟီကရောက်လာခဲ့ပါတယ်။သူမကိုတရခန့်အနေနဲ့ရှင်စုယွန်းကိုတတ်တဲ့ဆိုပြီးတော့ကယ်တင်ခံရတာထင်ပါတယ်။အဲ့ဒီအချိန်မှာနာအိုကျောင်းစီဂျူကန်တဲ့ကဖုန်းလန့်ဆက်ပါတယ်။ ချင်းစုယုံဟာနာအိုကြောင့်ဖုန်းကိုယူ改ပြီအချိန်မှာဂျူကန်တဲ့ကသူမကိုထိုင်းနိုင်ငံစီသွားနေလိုက်လို့ပြောတယ်ထင်ပါတယ်ဒါ理ကတော့ကျွန်တော်အမြင်ပါခင်ဗျာဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and share လေးလုပ်ပေးပါကျွန်တော်တို့ရဲ့ channel ကိုလည်း subscribe လုပ်သွားပေးပါဦးခင်ဗျာအားပေးကြည့်ရှုကြရတဲ့ပရိသတ်တယောက်ရှင်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ